ဒီနေ့ကအပိုင်းလေးလက်ပြင်ငုပ်တဲ့သူနဲ့ဇက်ကြောခဏခဏတက်တဲ့လူတွေအတွက်တက်တာအောင်လုပ်လို့ရမယ့်နည်းလမ်းကိုဝေမျှပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာအားလုံးပဲမင်္ဂလာပါကျွန်တော်ကတော့ healthy lifestyle ကိုအဓိကကူညီပြီးပြသပေးနေတဲ့ personal trainer ပိုင်ဆိုးပဲဖြစ်ပါတယ်ခင်ဗျာပထမဆုံးနောက်ကျောမှာရှိတဲ့ round point ဆိုတဲ့ muscle လေးကို release လုပ်ပါမယ်အကျော်လျှော့ပါမယ် myofascial ball message ball မရှိတဲ့လူကတင်းတဲ့ ball လေးနဲ့သုံးလို့ရတယ်ကျွန်တော်တို့ဒီနောက်မှာကျွန်တော်လက်ပြင်လေးရှိရပေါ့နော်လက်ပြင်လေးရဲ့ဘေးမှာဒီလိုလေးကတ်သွားမယ်ဆိုရင်muscle လေးအမြောင်လေးရှိရယ်ကျွန်တော်တို့ဒီကြောရိုးကြီးနဲ့လည်းမထောက်လို့မရဘူးဒီလက်ပြင်နဲ့ဒီကြောရိုးနှစ်ခုရဲ့ဒီကြားမှာ muscle လေးရှိရယ်အဲ့ muscle လေးကိုကျွန်တော်တို့ထောက်မှာဖြစ်တယ်ဆိုဒါလေးနဲ့ထောက်လိုက်မယ်ဒါလေးနဲ့ထောက်ပြီးတော့ကျွန်တော်နေရလေးမှာမိလိုက်မယ်ဆိုထောက်လိုက်ပြီးတကယ်လို့ကိုကအယိုးပေါ်မှာထောက်မိရဆိုစူးစူးကြီးအောင့်သွားတော့နာသွားတော့ဖြစ်လိမ့်မယ် muscle ပေါ်ဆိုရင်တော့တင်းတင်းလေးဖြစ်လိမ့်မယ်အဲ့ခံစားချက်လေးကရေးကြည့်ရယ်ပြီးရင်ခြောက်လေးနှစ်ခုကိုရှေ့ဆန်ပြီးတော့ pressure ပေးတာပေါ့နော်ကြားကန်လို့မိတာမယ်ပြီးရင်ကျွန်တော်ဒီ leg လေးကဖတ်လုံးဖတ်လို့ဖတ်တာမယ်တိုင်းပြီးဖတ်တာမယ်ဆိုအရင်မှာတစ်ဆင့်အောက်ကိုထိုင်ချတယ်ပေါ်ထားတယ်အောက်ထိုင်ချတယ်ပေါ်ထားတယ်ဒီမှာ breathe in နဲ့ breathe out issue ဒီမို့တော့အဲ့တိုင်းလေးသွားမယ်အမှထောက်ထားတယ်ဘယ်ဘက်လက်လေးကိုရှေ့ဆန်တယ်ပြီးရင်ဘယ်ဘက်လက်လေးအတွင်းကိုယူရယ်တွင်းစုအပြင်ကားပေါ့နော် issue ဒီမို့တော့ကိုရသလောက်လေးပဲ range လေးကိုရသလောက်လေးပဲသွားမယ်လက်မလေးကိုပြင်ထုတ်ထားပြီးတော့ Y ပုံစံလေးပေါ့နော် Y raise လေးသွားမယ်အဲ့မှာလေလေးရှူမယ်ခေါင်းကြီးမငုံဘူးကျွန်တော်ရှေ့တက်ပဲမေးဒီလေးလည်းပဲကပ်ပြီးရှေ့တက်ပဲလေးရှူတယ်လေးမိုးထုတ်တယ်ဒီပုံစံတိုင်းလေးကလည်းကျွန်တော်တို့မြောက်လို့ရသလောက်ပဲသွားမယ်နော်လက်ကလေးကကိုထောက်သွားပြီးတင်းသွားပြီဆိုရင်မသွားတော့ဘူးအဓိကစိတ်လျှော့တာလေးရှူတယ်လေးမိုးထုတ်တယ်ဒီပိုင်းလေးတွေအရင်ရေးကြည့်ပါတယ်ကျွန်တော်မှားလို့မရဘူးပေါ့နော်တကယ်လို့လုံနေရင်အဆင်မပြေတာတခုရှိရင်တော့ဆက်မလုပ်တော့ဘူးရိုလာလေးကိုကျွန်တော်တို့ခေါင်းကြီးပေါ်မှာထောက်မထားပဲနဲ့လေပင်ကြော့သားပေါ်မှာပဲတင်တယ်ပြီးလို့ရှိရင်ဒီတိုင်းခေါင်းလိုလေးအုံထားတယ်မေးဒီလေးကိုကျွန်တော်တို့လေပင်ဘက်ကိုဆွဲကတ်တယ်ဆွဲကတ်တဲ့အခါမှာလည်းဒီရင်မလေးကိုလည်းအသားအရာလေးဖွင့်ပေးတာပြီးပြန်ခွာမယ်ခေါင်းမော့တယ်ပေါ့နော်ခေါင်းညိတ်တယ်ခေါင်းမော့တယ်ဆိတ်လျှော့တာပဲခေါင်းညိတ်တယ်အဲ့ဒါလေးလည်းကျွန်တော်တို့နောက်ကတင်းတင်းလေးဖြစ်နေလိမ့်မယ်တင်းတင်းလေးတီရော်တွေသွားမယ်ခေါင်းရမ်းတာလေးသွားမယ်လေးရှူမယ်လေမို့ထုတ်ပြီးတော့ဒီလောက်လေးပဲအယိုးတွေနဲ့ထောင်းမိအောင်နေမသွားဘူးကြော်သားလေးပေါ်ပဲလိမ့်မယ်ဒီဘက်ကလည်းလေမို့ထုတ်ပြီးလဲစိတ်လေးကိုရှော့ထားပြီးဒါလေးလည်းကိုပြေရော်တွေလိမ့်ပေးမယ်မေးသီးလေးနည်းနည်းလေးမော့ထားလိုက်မယ်အခေါင်းလေးကနေပြီးတော့ဆက်ဝိုင်းမယ်ဘယ်ဘက်ကို15ချိန်လောက်ဖြည်းဖြည်းချင်းလေးဝိုင်းညာဘက်ကိုလည်းစက်ကျင်ဘက်ကိုပေါ့နော်စက်ကျင်ဘက်ကိုလည်း15ချိန်လောက်တိတိလေးပဲစဝိုင်းကြီးမဝိုင်းတိတိလေးပဲဝိုင်းနေစုံလေးပဲဝိုင်းမယ်မျက်နှာချက်လေးကိုကြည့်နေပြီးတော့ကက်20လောက်ခဏလေးစိတ်လျှော့ပြီးအိတ်ထားမယ်အားလုံးပဲသက်သာပြတ်ပေးကြပါစေကျွန်တော်တို့နောက်ဗီဒီယိုမှာပြန်ဆုံတွေ့ကြပါမယ်အားလုံးပဲဘိုင်ဘိုင်ပါ